အဲသူရတော့မင်းရပေါ့မမေကမင်းသမီးလာတယ်ရှင်းနိုင်တော့ကိုတင်ငယ်စင်းနေနဲ့ပြန်ပြီးတော့ရိုက်ချင်တာပေါ့နော်ဒီမှာမီဆုဆိုလို့ရှင်လဲနိုင်ငံသားမှာဖြစ်မယ်အဲပလဲဆိုလဲတက်တက်တနေရာမှာရှိနေတယ်အဲ့လိုမျိုးတွေပေါ့နော်အဲအဲ့လိုတယောက်နဲ့တယောက်ကတော့ဘယ်လိုပြောမလဲဟိုအဆက်အသွယ်တော့ရှိတယ်မမတော့အခုပေါ့နော်စဉ်းစားထားပါတယ်မမအဲခလေးတွေကလည်းအရွယ်ရောက်လာတယ်နောက်ပြီးတော့မမကိုယ်တိုင်လည်းဟိုပါပေါ့တခြားအလုပ်တွေလည်းရှိရဲ့ခါကြတော့ဒီအမှုပညာအလုပ်လေးကိုပေါ့နော်ပြန်ပြီးတော့လုပ်ဖို့အတွက်အခွင့်အလမ်းလေးတွေပြန်ပြီးတော့ရှိလာတဲ့ခါကြတော့ဒီကိုချစ်တဲ့ပရိသတ်ကြီးကိုကိုယ့်ရဲ့အမှုပညာနဲ့ပဲပေါ့နော်ပြန်ပြီးတော့ဖျော်ဖြေတက်ဆက်ပေးကြပါမယ်နောက်ဆုံးမမအဲဇလန်းလွှဲလိုမျိုးလေးပေါ့နော်မရိုက်ဖြစ်ရင်တော့မှအချိန်မပေးနိုင်အောင်မှဒီလိုဖိုတိုရှော့လေးတွေတောင်ကြော်ညာဟာလေးတွေနောက်တရက်စာဟာမျိုးလေးတွေပေါ့နော်မမရိုက်ပေးသွားဖို့လည်းအစီအစဉ်တွေအများကြီးရှိပါတယ်အခုလည်းမမကိုရှူတင်နေပေါ့နော်နောက်ကန့်လန့်ထားရလည်းအများကြီးရှိပါတယ်ကြမ်းလဲတာပေါ့ညီမရဲ့မမရောကတော့เออคุณน่ะรู้ป่ะเนาะย้ายแต่อึตรจองก็တော့ไม่ปรังเลยป่ะถ้าเกิดอกลงอ่ะอนุปัญญาอเชิงๆนี่เว้ยสรเอาย้ายนี่จ้าสรอึตรจองก็တော့ไม่ปรังเลยป่ะอูโดยใบแม้คุณน่ะรู้ป่ะเมคอัพบายลูกอเวซ้าบายลูกแล้วไอเทมบายอ่ะซะกว่าว่ะป่ะไอเทมสรก็จ้าတော့บะรู้မျိုးแล้วสรมะมารูมาเนเน่ทุทุเล่หลบอ่ะไอเทมนี่โหเนเน่โหปูပြီးတော့ตีตาอ๋องลูกป่ะเนาะไอเทมสรแห่หาမျိုးเล่โหป่ะเนาะหลบอ่ะแล้วပြီးတော့คาแรคเตอร์ป่ะแซกกองเนี่ยคาแรคเตอร์ป่อเลยอ๋องลูกปูပြီးတော့เตยုပ်ส่องได้အခုဒီဘက်ခေတ်ကျတော့ပေါ့ပေါ့ပါပါလေးပေါ့ဥမာအဲဇက်ကောင်ကတော့ဇက်ကောင်ပဲဒါပေမဲ့အပြင်ကဟိုလှုပ်ရှားနေတဲ့ lifestyle ပေါ့ဥမာဟိုပေါ့ပေါ့ပါပါကိုရီးယားဇာတ်လမ်းလေးလိုမျိုးလေးတွေမျိုးလေးပေါ့သူတို့ဆိုတရုတ်တောက်ဆောင်တယ်ဒါပေမဲ့ပါပါလေးတွေနဲ့ item လေးတွေလောက်တာလိုမျိုးလေးပေါ့အဲ့လိုမျိုးလေးတွေဖြစ်သွားတဲ့အခါကျတော့မမထင်ပေါ့နော်ပို့ပြီးတော့ကောင်းလာပါတယ်အဲသူကတော့မင်းရပေါ့မမေကမင်းသမီးလာတယ်ဟုတ်တယ်လို့အာမမေးရဲ့ VCD ကိုပြမယ်လို့နောက်ကြော်ညာကိုပြမယ်ပေါ့နော်ဓာတ်ပုံလေးပြမယ်ဆိုလို့ရှိရင်တို့က Google မှာရှာလိုက်ရင်တွေ့ရတဲ့အခါကျတော့အိုးဟာလှရပေါ့အဲကို့အမေကိုပေါ့တို့ကချစ်ကျူးရယ်နောက်ပြောလို့ရှိရင်တို့ကဘယ်လိုပြောမလဲအခုဘာလို့ပြန်မြိုက်တော့တာလဲအဲအဲ့လိုမျိုးလေးမေးတာပေါ့အဲအခုတော့ရိုက်ပါတယ်ဒါမှမဟုတ်တသားတို့ကိုလည်းဆောက်ရှောက်ရတယ်ပေါ့နောက်တစ်ဖက်မှာလည်းလုပ်ငန်းလေးတွေလည်းရှိရဲ့အခါကျတော့ဝိုင်းကူလုပ်ပေးရတဲ့အပိုင်းလေးတွေရှိရဲ့အဲဆိုတော့ဒါပေမဲ့ကိုယ့်ရဲ့အမှုပညာကတော့ကိုယ့်ရဲ့သွေးသားထဲမှာရှိရတော်တော်မမေကတော့ပြန်ရိုက်ချင်တယ်ဆိုလို့ရှိရင်သူတို့ကလည်းရိုက်ပေါ့နော် okay ဒါမမေဘာသာပါတာပဲပေါ့နော်ဆိုပြီးတော့သူတို့လည်းအခုကြီးလာတဲ့အရွယ်ရောက်လာပြီဆိုတော့မမအနေနဲ့လည်းရိုက်လို့ရတယ်လေအရင်တော့ငယ်တဲ့အချိန်ကျတော့ကိုကိုယ်တိုင်စောင့်ရှောက်ရတာပေါ့အဲ့ဒါအကြောင်းလည်းပါပါတယ်အေးပေါ့အမှန်တိုင်းပြောရင်တော့ဒါကတော့ကိုချစ်တဲ့မိတ်ဆွေဆိုလည်းမမဘူးကိုချစ်တဲ့အမှုပညာမမဆိုလည်းမမဘူးဆိုတော့ဖြစ်နိုင်တော့ကိုယ့်တင်ငယ်စင်းနေနဲ့ပြန်ပြီးတော့ရိုက်ချင်တာပေါ့နော်ဘာလို့လဲဆိုတော့ကိုအရင်တော့ရိုက်ခဲတဲ့အချိန်လေးတွေတော့ပြန်ပြီးတော့တန်းတတယ်သတိရတယ်အခုချိန်တိလည်းလွမ်းနေတော့မှာပဲဘာဖြစ်လဲဆိုတော့အဲ့ဒီတော့ကလည်းတအားပျော်စရာကောင်းခဲ့တယ်လေအခုလိုပဲလက်တွဲညီခဲ့တယ်အဲဒါကတော့ကိုယ်တငယ်ချင်းအချင်းချင်းပေါ့နော်ဆိုတော့အခုလိုအချိန်မှာရိုက်ဖွဲ့အခွင့်အရေးရှိမှဆိုရင်တော့ပြန်ရိုက်ချင်ပါရဲ့ရှင်အေးပေါ့တော်တော်လည်းဆိုတော့ဝါသနာပါလို့လားတော့မသိဘူးကိုကတော့ဘယ်လိုပြောမလဲအမြဲတမ်းကိုပေါ့နော်အဲ့လိုနုပြိုတယ်လို့ပဲခံစားရတယ်နုပြိုတယ်ဆိုတော့ငါဒီအမှုပညာကိုတကယ်ချစ်တဲ့အတွက်ကိုချစ်တဲ့ပရိသတ်ကြီးကိုလည်းလှုပ်ပေးခြင်းတဲ့အတွက်ကြောင့်မလို့အမြဲတမ်းကိုက active ဖြစ်နေတာပေါ့နော်အမြဲတမ်းလဲတက်ကြွနေတယ်အမြဲတမ်းလဲဒီအမှုပညာလုပ်ရမယ်ဆိုလို့ရှင်ပင်မနဲ့လို့မထင်ဘူးအော်မမောနဲ့မပန်းနိုင်ပါတော့ကိုယ့်ရဲ့ပရိသတ်ကြီးကိုကိုကအမှုပညာနဲ့ပဲဖြည်းဖြည်းတက်ဆက်ပေးချင်တယ်ဆိုရယ်စိတ်ကြောင့်လားတော့မသိဘူးပေါ့ပြီးမှသာပင်ပန်းရင်ပင်ပန်းမှာပေါ့နော်ရိုက်နေတဲ့အချိန်မှာတော့လုံးဝအောင်အတိတ်ဖြစ်နေတာပေါ့အဲ့တော့မမထင်ပါတယ်မမတငယ်ချင်းတွေလည်းမမလိုပဲနေမှာပါအဲအဲ့လိုတော့မတွေးတော့ဘူးပေါ့ဗာဖြစ်လို့လဲဆိုတော့တယောက်တနေရာစီဖြစ်နေရလေဥမာမီဆုဆိုလို့ရှင်လဲနိုင်ငံသားမှာဖြစ်မယ်အဲပလဲဆိုလဲတက်တက်တနေရာမှာရှိနေတယ်အဲ့လိုမျိုးတွေပေါ့နော်အဲအဲ့လိုတယောက်နဲ့တယောက်ကတော့ဘယ်လိုပြောမလဲဟိုအဆက်အသွယ်တော့ရှိရဲ့ဥမာဟိုတနေ့ကဆိုမိလေးပုံလေးတစ်ပုံတင်လိုက်တယ်ဆိုမီဆီကအဲ့လို comment လေးကြီးရေးတာမျိုးတို့နောက်ခုနလိုပေါ့ဟိုတက်လက်တောက်ပေါ့ဥမာခင်လင်းတွေဘာလို့ဆိုလို့ရှင်လဲကိုနဲ့အပြင်မှာခင်တာမျိုးတွေ့တာမျိုးအဲ့ဒါမျိုးလေးတော့ရှိရဲ့ဆိုတော့အဆက်အသွယ်တော့မပြတ်သွားဘူးဒါပေမဲ့မရိုက်တော့မရိုက်ဖြစ်ဘူးပေါ့နော်အဲ့ဒါမျိုးလေးပါမိလေးကသာပြန်ပြီးတော့ကိုအမှုပညာဘယ်လိုပြောမလဲကိုချစ်တဲ့ပရိသတ်ကြီးကိုဖျော်ဖြေခြင်းလို့ဒါဟိုရိုက်ဖြစ်သွားတာပါအဲအဓိကပေါ့နော်မေလေးကတော့ဒီစိတ်နှမ်းတော်ဆိုတာကမေလေးအတွက်ပေါ့နော်ကိုယ်တိုင်ကြိုက်တဲ့ပစ္စည်းမျိုးလေးလည်းဖြစ်တယ်ဘာလို့လဲဆိုတော့ဒီရပစ္စည်းတွေရဆိုလို့ရှင်လုံးဝအမခံချက်အပြည့်လည်းရှိရယ်ပြီးတော့ဒါ28နှစ်တိုင်ပေါ့နော်ဖွင့်လှစ်ထားတဲ့စိုင်ကြီးမျိုးလည်းဖြစ်တဲ့ခါကျတော့
ဟိုဝယ်ရတာဘာဖြစ်ပြောဟိုယုံကြည်မှုတွေရှိရပေါ့နောက်ပြီးတော့ဒီဇိုင်းနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းသူမတူတဲ့ဒီဇိုင်းမျိုးတွေကိုတွေ့ရတယ်ဥပမာဆိုလို့ရှိရင်ဥပမာကြောက်လေးတွေဆိုလို့ရှိရင်အဆန်းပြားလေးပေါ့အယောင်လေးတွေဆက်ထားတာလေးစိန်ဆိုလို့ရှိရင်လည်း quality ကလုံးဝဟိုကလာအစပေါ့နော်ပြောကြမလို့ဘူးပေါ့နော် color လေးတွေအစအဲ DVF ဆိုရယ်စသဖြင့်ပေါ့အဲ့လိုမျိုး color မျိုးလေးတွေနဲ့နောက်ပြီးတော့ရွှေဆိုလို့ရှိရင်လည်း quality ဘိုင်းမှာဆိုလို့ရှိရင်လည်းမြင်တဲ့အတိုင်းပဲပေါ့နော်အရန်ကိုလှတာတွေ့ရတယ်နောက်ပြီးတော့ဝင်ရတဲ့လူကဟိုတက်တော့တက်တာရှိရယ်ပေါ့နော်ဒီဒီဇိုင်းကိုဝတ်လိုက်ခြင်းအားဖြင့်ဟိုစိတ်ထဲမှာအဲ့လိုမျိုးကြီးဟိုလေးမနေဘူးဒီဇိုင်းကြီးอ่ะပေါ့နော်ဝတ်လိုက်တာနဲ့တက်တော့တက်တာလည်းရှိရယ်နောက်ပွဲသွားတဲ့အခါမှာလည်းအရင်ကတင်းတင်းတက်တက်လည်းရှိရယ်အရင်လည်းလှပါတယ်အဲ့တော့မေလေးနေနဲ့ပြောချင်တာတော့ quality ဘိုင်းရောဒါရောအရင်ကစိတ်ချမ်းသာဖို့ကောင်းပါတယ်အဲခုနလိုပေါ့ဟင်းသနာမှာခုနကမင်းလေးတို့ပြောသလိုမျိုးပေါ့နော်2ရက်3ရက်4ရက်5ရက်6ရက်ပေါ့အဲအဲ့လိုမျိုးလေးတွေဒီ promotion ပွဲလေးတွေရှိမယ်အဲ့မှဆိုလို့ရှိရင်လဲထူးခြားတဲ့အစီအစဉ်လေးတွေရှိရဲအဲ့တော့ဘာလဲဆိုတော့ဒီခုနလို9သိန်းမှုအထက်ပွဲလို့ရှိရင်မလာမပါကန်ဆယ်မဲတွေပေါ့နော်စသဖြင့်ပြီးလို့ရှိရင်လဲသိန်း300တန်းကူပွန်တွေပေါ့နော်အဲ့ဒါမျိုးကြီးလဲကန်ဆယ်မဲတွေဖောက်ပေးမှာအဲ့တော့မင်းလေးအနေနဲ့ပေါ့ပြောချင်တာတော့ခုနလိုပေါ့ဒီလိုမျိုးမှာသွားပြီးတော့အားပေးဖို့လဲမင်းလေးတိုက်တွန်းချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီလိုအခွင့်အရေးဆိုတာဘာပြောရတော့ရခဲ့လေအဲ့တော့အားလုံးလည်းဒီလိုကန်ဆယ်မဲ့တွေပေါက်စီခြင်းနဲ့ရစီခြင်းနဲ့အဲ့ဒါတော့မလို့ဒီလိုဆိုင်လေးမှာသွားပြီးတော့ဒီစိန်တန်းတော်ဆိုင်မှာပေါ့နော်အားပေးပါလို့လည်းပြောချင်ပါတယ်ဟုတ်ကဲ့မန္တလေးမှာဆိုလို့ရှိရင်လည်းဒီနှစ်ကုန်ပြီးတော့ပေါ့နောက်နှစ်လာဆန်းပေါ့နော်အစမ်းပိုင်းလောက်ကြလို့ရှိရင်နောက်ထပ်စိန်တန်းတော်နောက်တစ်ဆိုင်ကိုထပ်ပြီးတော့ဖွင့်ဦးမှာနော်အခုလည်းတစ်ဆိုင်ရှိရဲ့နောက်ထပ်ဆိုင်တွေလည်းထပ်ပြီးတော့ဖွင့်ဦးမှာဆိုတော့ဒီအချက်ချာကြတဲ့နေရာတွေမှာဆိုလို့ရှိရင်စိန်တန်းတော်ဆိုင်တွေကိုအများကြီးပဲတွေ့ရမှာအဲ့တော့ခုနလိုအားပေးဖို့သာပြင်ထားပြီတော့ပေါ့နော်ဟုတ်ကဲ့ပါဟုတ်မီလေးအနေနဲ့ပေါ့နော်ဘာဖြစ်လဲဆိုတော့ကိုယ်တိုင်လည်းကြိုက်တယ်အဲကိုယ်တိုင်လည်းဒီလို quality တွေကိုအာမခံချက်ရှိပြီးတော့28နှစ်တိုင်တိုင်ပေါ့နော်ဒီလိုမျိုးအခိုင်အမာရက်တည်နိုင်တဲ့ဆိုင်မျိုးဖြစ်တဲ့အတွက်ကြောင့်မလို့အဲလာရောက်ဖို့ဝယ်ယူဖို့လည်းမီလေးကဖိတ်ခေါ်ပါတယ်အဲခုနလိုပေါ့နော်ဟင်းသလားမှာရောမန္တလေးမှာရောရန်ကုန်မှာရောစသဖြင့်ပေါ့နော်အချက်ချကြတဲ့နေရာတိုင်းမှာစိတ်နှံတော်ကအများနဲ့ရှိရတဲ့အတွက်ကြောင့်မလို့အားပေးဖို့လည်းမီလေးကဖိတ်ခေါ်လိုက်ပါတယ်လာရောက်အားပေးပါလို့ခုနလိုပေါ့မမချစ်တဲ့ပရိသတ်ကြီးကိုမမအနည်းငယ်ချစ်ပါတယ်လို့ပြီးတော့မမကိုလည်းပေါ့နော်အခုဒီဓာတ်ပုံတွေကြော်ညာတွေစသဖြင့်ပေါ့နော်အမှုပညာလုပ်ငန်းတွေပြိုင်တဲ့ခါမှာလည်းအမြဲတမ်းအပိပါလို့မမကလည်းကိုချစ်တဲ့ပရိသတ်ကြီးကိုကိုယ့်ရဲ့ကျေးဇူးရှင်လို့ဘယ်တော့မှမမေ့ပါဘူးလို့အမြဲလေးစားပါတယ်လို့ဟုတ်ကျေးဇူးတင်ပါတယ်ရှင်